ดีเอเอนี่ก็จนเราตลอดเลยตอกผิดไอ้นี่ป่ะเนาะเออจนเราอ่ะเอเอนี่ไปเลยจนเราอ่ะตันบูรี่ไปเนี่ยแท้ป่ะเนาะโหดีอตีเผ่อยีโหอุ้มมาจนเราดีเลมอนทีโหเดี๋ยวนี้โหดีแผ่นๆชั่วๆเลยป่ะเนาะไอ้แล้วอะคูวิดีโอจริงเนี่ยดูเนี่ยมาไอ้แล้วมีไอ้เอซื่อยินตันบูรี่ไจ่ดาล่ะดิแผ่นๆชั่วๆเลยไจ่ดาล่ะสว่าจนเราคอมเมนต์นี่มาแม่งบีแก่ป่ะจนเราดีเอเอโหดาเบียวเนี่ย บ่เอเอได้เลยมั้ยจนพี่แล้วอะแล้วจนเอาตีได้เลยยีไปก็เลยจนเป็นนี่มาไอ้แล้วทีนี้จูโตเรียลวิดีโอนี่ก็สร้างเลยอ่ะเนาะทีนี้จูโตเรียลวิดีโอนี่ก็จ้ะတော့จนเอาไปเพจมาจนเอาตลอดๆๆๆอ่ะ ปรีเมียร์โปรดูเว้ยอัฟเตอร์เอฟเฟกต์เบสิกก็ดินบีบาสวยจนเอาโอเคป่ะเนาะจนเอาเลยแล้วพี่มาแล้วพี่มาเนี่ยจนเอามาแล้วพี่ดิชาโกเนี่ยนี่จนเอาซินซานี่อ่ะดีกว่าเลยโหจนเอาอะหุแล้วพี่มาพี่ไปไอ้แล้วดีวิดีโอมาส่วนจนเอาก็ดีอัฟเตอร์เอฟเฟกต์โหมินิ 3 เดือนเรียนบลูมิวยาวออนไลน์ลามเลยส่วนเนี่ยปะตะบีเยอะจนเอาดินบีมาพี่ไปไอ้แล้วดีอัฟเตอร์เอฟเฟกต์จูโตเรียลวิดีโอเร็วไดฟ์มาแล้วกันจนเอาอัฟเตอร์เอฟเฟกต์สวยหาเลยยินชิ้นปะจนเอาเนาะไอ้แล้วจนเอาก็ดีวิดีโอดิจนเอาฟูดิสดิอะเปียมาจนเอาย้ายไลน์ไปท่าเลยดอกย้ายไลน์ส่วนจนเอาก็พรีเมียร์โปรแกรมมาส่วนจนเอาวิดีโอดิโอเพียงแค่เก็บลงมาโหเสร็จมั้ยป่ะเนาะจนเอาเอดิทลงมาส่วนจนเอาก็พรีเมียร์โปรแกรมมาดูใ
ပေါ့နော်ကျွန်တော်တို့ compose လုပ်မယ်ပြီးတော့ရင်ကျွန်တော်တို့ဒီ effect တွေထည့်တာတို့ပေါ့အဲ့လိုမျိုးတွေလုပ်ရင်ကျွန်တော်ဒီ after effect နဲ့လာပြီးလုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ tutorial လေးမှာဆိုရင်ကျွန်တော်တို့ဒီလက်ညှိုးလေးမှာပေါ့နော်အဲ့လိုမျိုးမီးတောက်တဲ့ဟာလေးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အသင်ပေးတော့မှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးသင်ဖို့အတွက်ကျွန်တော်လိုအပ်တဲ့ဒီမီးတောက်လေးရယ်ကျွန်တော်ရဲ့ဒီ lab ကိုအဲ့လိုလောက်ထားတဲ့ဟာလေးရယ်ကျွန်တော်ပေါ်ကဒီ description ထဲမှာသွားပြီးတော့ download ဆွဲလို့ရပါတယ်ကျွန်တော်ပေးထားပါတယ်အဲ့တော့အဲ့ကောင်လေးကိုယူပြီးတော့ကျွန်တော်နဲ့တူလိုက်ပြီးတော့လေ့ကျင့်လို့ရပါတယ်အဲ့တော့ဒီ after effect ဆိုတဲ့ software ကကျတော့ကျွန်တော်ထင်သလောက်မလွယ်ပါဘူးကျွန်တော်အခုက basically ရှင်းပြရပဲဖြစ်ပါတယ်အဲ့တော့ဒီ after effect နဲ့ပတ်သက်ပြီးတော့တခြား tutorial တွေပါသိချင်တာတွေပါရှိရင်ကျွန်တော်ဒီ comment တွေမှာဝင်ပြီးတော့ရေးပေးခဲ့လို့ရပါတယ်အဲ့တော့ကျွန်တော်ပြောတာမမေ့ပါနဲ့ဒီဂျပန်စာတွေပါသိရလို့ကျွန်တော်ဒီဟာလေးပြောပြဖို့အတွက်ကျွန်တော်မေတ္တာရက်ခံနေတယ်အဲ့တော့ကျွန်တော်ဒီ after effect ထဲကိုကျွန်တော်တို့သွားပြီးတော့ကြည့်မယ်ပေါ့နော် swan tap the super boy in the universe အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် adobe after effect ထဲကိုရောက်ပြီပဲဖြစ်ပါတယ် adobe after effect ထဲမှာဆိုရင်ဒါကကျွန်တော်လေ့ကျင့်ထားတဲ့ဗီဒီယိုပေါ့နော်အဲ့တော့ကျွန်တော်ကဒီမှာဆိုရင်ဒီကျွန်တော်လက်မှာမီးတောက်လေးလောင်းတယ်အဲ့တော့ကျွန်တော်တို့ကဒါကကျတော့video compositing ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီမှာ video ဒီမှာ layer တွေကိုကျွန်တော်တို့ကပေါင်းစပ်ပြီးတော့မှကျွန်တော်ကဒီလိုမျိုး video တစ်ပုဒ်အဖြစ်ဖြန့်ပြီးတော့ကျွန်တော်က export ထုတ်တာပဲဖြစ်ပါတယ်ဒါကတော့ကျွန်တော် after effect ရဲ့သဘောတရားပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့စမှာပေါ့နော်အဲ့တော့ကျွန်တော်အစအနေပြန်လုပ်ပြီးတော့ after effect ထဲကိုဝင်လိုက်မယ်အခုဆိုရင်ကျွန်တော် after effect ထဲကိုရောက်ပြီပေါ့နော် after effect ထဲမှာဆိုရင်ဒါကကျွန်တော် welcome screen ကြီးပဲဖြစ်ပါတယ်ကျွန်တော်တို့ after effect ကကြိုးစုံနေပြီပေါ့နော်မင်းပါဘယ်လိုလုပ်မလဲဘာလုပ်မလဲဆိုပြီးကျွန်တော်တို့ကိုလာပြီးကြိုးစုံနေ Welcome back to After Effect အဲတော့ကျွန်တော်ဒီမှာဆိုရင်အောက်မှာဆိုရင်ကျွန်တော်ဒီမျက်လုံးထဲရနေပြီးတော့ Zoom Transition လုပ်တဲ့ဟာတွေပါကျွန်တော်လေ့ကျင့်ထားရှိရပြီးပြင်ဒါဟိုတလောကကျွန်တော် Hologram လုပ်ထားတဲ့ Tutorial Video လေးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ဒီကောင်းလေးကိုဘာမှလာပြီးတော့ဟိုမှာဖြစ်နေပေါ့နော်စိတ်ထဲမှာမထားနဲ့အဲကျွန်တော်တို့ကဒီကောင်းလေးကိုမကြည့်ပါဒါတွေကဘာလို့ကျွန်တော်အထဲမှာပေါ်နေရလဲဆိုတော့ကျွန်တော်ကအရင်တော့လှုပ်ထားရှိလို့ကျွန်တော်ရဲ့မိတ်ဆွေတို့ကကြာဒီမှာဘာမှပေါ်မှာမဟုတ်ဘူးဘာလို့လဲဆိုတော့အခုမှ after effect ကိုစပြီးတော့လှုပ်တဲ့လူရှိရင်လည်းရှိတိမ့်မှာပေါ့နော်တကယ်လို့အရင်တော့ဝင်ကြည့်ဘူးလို့ပေါ့နော်ဒီမှာ project တွေပါပေါ်နေဆိုရင်လည်းဘာမှတော့ပြီးတော့စိတ်ထဲမှာဘာမှထားစရာမလိုဒီကောင်က ignore လုပ်တာလေအဲ့တော့ကျွန်တော်တို့ကနောက် project တွေဝင်စရာရှိမှသာဒီမှာအလွယ်တကူလာအောင်ဝင်နိုင်ပါတယ်လှုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ဘာလုပ်မှာလဲဘာလုပ်မှာလဲဆိုတော့ကျွန်တော်တို့က project update ခုတည်ဆောက်အောင်ပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့အခုမှအသစ်စလုပ်တာလေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကဒီမှာ new project ဆိုတဲ့ဟာကိုနှိပ်လိုက်မယ် new project ဆိုတဲ့ဟာနှိပ်လိုက်တဲ့အခါမှာဒီမှာ after effect ထဲကိုရောက်သွားရပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ premiere pro မှာပြောတဲ့အတိုင်းပဲဒီကောင်ကြီးတွေကိုကျွန်တော်တို့က panel လို့ခေါ်ပါတယ်ဒီကောင်ကြီးတွေကိုကျွန်တော်တို့က panel လို့ခေါ်ပါတယ်အဲ့တော့ဒီကောင်ဆိုရင်ကျွန်တော် timeline ကြီးပါဒီကောင်ဆိုရင်ကျွန်တော်တို့က project ပါ project panel အဲ့တော့ project panel မှာမပါလို့တာလေဟုတ်ပါတယ်ကျွန်တော်တို့ဒီ folder တွေကို organize လုပ်တဲ့ folder တွေကို import လုပ်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ဒါတွေကဒီမှာကျွန်တော်တို့ panel တွေအများကြီးရှိရဲဒီမှာဆိုရင်လည်းကျွန်တော် info audio
ပြီးရင် preview effect and preset အဲ့တော့ကျွန်တော်တော်တော်ဒီကောင်းလေးတချို့အကုန်လုံးကိုကျွန်တော်ကအသေးစိတ်သိရမယ်လို့မဆိုလို့ကျွန်တော်တို့ကအဓိကလိုအပ်တဲ့အရာတွေပဲကျွန်တော်ကသိရမှာဖြစ်ပါတယ်ဒီကောင်းကြီးတွေကကျွန်တော်တို့က wall space တွေပဲဖြစ်ပါတယ်အဲ့တော့ဒီကောင်တွေကကြတော့ကျွန်တော်တို့ panel ဟုတ်ပါတယ်ကျွန်တော်တို့ premier pro ကိုအသုံးပြုရတဲ့လူတွေဆိုရင်သိပါတယ်ဒီကောင်တွေကကျွန်တော်တို့ panel လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် panel wall space တွေသိရပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ video တွေကို import လုပ်ကြမှာဖြစ်ပါတယ်ထုံးစံအတိုင်းပဲပေါ့နော်ကျွန်တော် video တွေကို import လုပ်ရမှာဖြစ်ပါတယ် video တွေကို import လုပ်မယ်ဆိုရင်ဘယ်လိုဘယ်ထဲကိုလာလုပ်ရမလဲဆိုတော့ project panel တွေကိုလုပ်ရမှာဖြစ်ပါတယ်အဲ့တော့ premier pro ရဲ့မှာလည်းအတူတူပါပဲ project panel တွေကိုကျွန်တော်တို့က right click ထောက်ပြီးတော့ဒီမှာ import ဆိုတဲ့ဟာလုပ်ပြီးတော့ file ဆိုတာကိုတော့လုပ်ရတယ်အဲ့တော့ကျွန်တော်ကအဲ့လိုမလုပ်ချင်ဘူးဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ double click နဲ့လိုက်လို့ရတယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ file ဆိုပြီးတော့ပေါ်လာတယ်ပြီးတော့နောက်ထပ်တဲ့နေရာပါလဲဆိုတော့ကျွန်တော်တို့ထုံးစံအတိုင်းပဲ drag and drop နည်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် hand clip ဆိုတာရှိရပါတော့ကျွန်တော်ရဲ့ဒီ hand clip လို့ကျွန်တော်ရဲ့ image လို့သွားပြီးတော့ download ဆက်လို့ရပါတယ်အဲ့ကောင်ကိုကျွန်တော်ကဒီထဲကို drag ဆွဲပြီးတော့ထည့်လိုက်မယ်အဲ့ဆိုရင်ဒီထဲမှာကျွန်တော်ရဲ့ hand clip ရောက်လာပြီပြီးတော့ရင်ကျွန်တော်ရဲ့ဒီမီးတောက်ကလေးပေါ့နော်မီးတောက်ကလေးလေးကျွန်တော်ရှာပြီးတော့ထည့်လိုက်မယ်ကျွန်တော်ဒီထဲမှာတင်ထားရပါတော့အဲ့တော့အခုဆိုရင်ကျွန်တော်ရဲ့ဒီမှာ project banner ထဲမှာကျွန်တော်ရဲ့ဒီမီးတောက်ဒီ flame လေးနဲ့ကျွန်တော်ဒီမှာကျွန်တော်ရဲ့ hand clip ဆိုပြီးရောက်နေပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ video တပုတ်ကို after effect ထဲမှာဆိုရင်ကျွန်တော်ကဒီ video တပုတ်ကိုထောက်လိုက်ပြီးဆိုတာနဲ့ကျွန်တော်ရဲ့ဒီမှာဆိုရင်ကျွန်တော်ရဲ့ဒီ video ရဲ့ information တွေအားလုံးကိုကျွန်တော်ကဒီမှာသိရမှာပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီ meet out ကဗာလဲဆိုတော့ 5120 by 300 ပေါ့နော်ကျွန်တော် 4K ထဲကြီးရဲ့ file size ကြီးပေါ့နော်ဒီကောင်ဆိုရင် 5K လောက်ရှိမှထင်တယ်ကျွန်တော် internet ကနေပြီး download ဆွဲထားပြီးရင်ကျွန်တော်ဒီကောင်ကဗာလဲဆိုတော့ h.264 video codec နဲ့လုပ်ထားတယ်ပြီးရင် medium of color ဗာညာပြီးရင် 25 frame per second လုပ်ထားတယ်ပေါ့နော်ပြီးတော့ကျွန်တော်ဒီကောင်ကဒီအောက်မှာကျွန်တော်အတန် file လေးပါတယ်ဆိုရင်ဒီမှာ audio line တွေကိုတွေ့ရတယ်အဲ့တော့ဒီ clips လေးအကြကျွန်တော်ရဲ့ hand clips ပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်က 1920x1080 ဆိုပြီးတော့ကျွန်တော်ဒီ 4K ကနေပြီးတော့ပေါ့နော်ကျွန်တော် downscale ချထားတယ်ပြီးရင်ကျွန်တော် frame per second က 23.976 24 frame per second ပဲဖြစ်ပါတယ်ပြီးရင်ကျွန်တော်ဘာ codec နဲ့လဲဆိုတော့ h.264 နဲ့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ clips နှစ်ခုကိုကျွန်တော်ဒီထဲကိုထည့်ပြီးတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ folder ကြီးစောင့်အောင်มาဖြစ်ပါတယ်။မဟုတ်လဲဆိုတော့ကျွန်တော်အမြဲတမ်းပဲကျွန်တော်ရဲ့ Premiere Pro သင်တန်းမှာလည်းကျွန်တော်မှာပါတယ်။ကျွန်တော် video clips တွေကို Premiere Pro ဖြစ်ဖြစ် After Effect ဖြစ်ဖြစ်ဘယ်ထည့်ဖြစ်ဖြစ်ကျွန်တော်ထည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ video clips ကို organize လုပ်အောင်มาဖြစ်ပါတယ်။အဲ့တော့ကျွန်တော် organize လုပ်မယ်။main video နဲ့ကျွန်တော်က main video နဲ့ RS မှာပါပေါ့နော် media တစ်ခုတည်း main video နဲ့ကျွန်တော်ဘာထည့်ထည့်မလဲဆိုတော့ကျွန်တော်ဒီ asset ပေါ့နော် SS ဆိုပြီးကျွန်တော်ထည့်လိုက်မယ် SS ဆိုတာသူ့ရဲ့ဒီ video ဒီဟာရဲ့တော့လိုအပ်တဲ့အရာတွေကိုပြောရပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီ main video မှာဆိုရင်ဒီ hand clip ဆိုကျွန်တော်ဒီထဲကိုထည့်လိုက်မယ်ပြီးရင် SS ဆိုရင်ဒီထဲကိုထည့်လိုက်အဲ့တော့ကျွန်တော်ကဒီလိုမျိုး organize လုပ်ခိုင်းနေဆိုတာကျွန်တော်နောက်တစ်ချိန်ပေါ့နော်ကျွန်တော်တို့ကဥပမာဒီထဲမှာကျွန်တော်တို့ရဲ့ဒီ video editing ကကျွန်တော်ရှင်းရှင်းလင်းလင်းနဲ့အလုပ်လုပ်ကောင်းမှာဖြစ်ပါတယ်မဟုတ်ရင်ကျွန်တော်တို့က video clips တွေကချုပ်ချက်ခတ်နေဆိုရင်ကျွန်တော်တို့ကဒီကောင်ဆိုရင် composite လုပ်ရအောင်နော် premiere program မှာကျွန်တော်တို့တစ်ခါလေကြာရင် video edit လုပ်နေခါမှာခေါင်းတွေပူပူနေရခါလေရှိတယ်အဲ့တော့ဒီ after effect ဆိုရင်ပူဆိုးပါတယ်အဲ့တော့ကျွန်တော်က organize လုပ်ပါပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ composition ကထည့်ဖို့အတွက်ကျွန်တော် folder နောက်တစ်ခုဆင်မယ်เนาะ compd composition တော့ကျွန်တော်ဒီမှာ folder တစ်ခုခွဲမယ်အဲ့ဆိုရင်ကျွန်တော် folder 3ခုဖြစ်သွားပါတယ်အဲ့တော့ကျွန်တော်ကဒီမှာဆိုရင် composition စောင့်မှာဖြစ်ပါတယ်အဲ့တော့ composition ကိုဘာလို့လုပ်ခိုင်းတာလဲဆိုတော့ composition ဆိုတာကကျွန်တော်ရဲ့ဒီ video clips ကို contain လုပ်မယ် container ကြီးပဲဖြစ်ပါတယ်ကျွန်တော်ရဲ့ video clips ကိုဒီ edit လုပ်ဖို့အတွက် container ကြီးတစ်ခုလိုပဲဘောနော်ပယ်ပါတော့ကျွန်တော်ရဲ့ video တွေကို compositing လုပ်ဖို့အတွက် container ကြီးတစ်ခုဆောက်လိုက်လို့ပဲအဲ့တော့ပြောရမယ်ဆိုရင်တော့ကျွန်တော် Premiere Pro ထဲမှာ sequence ဆောက်တာနေတူတူပဲဘောနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က sequence လို့မခေါ်ဘူးကျွန်တော်တို့က composition လို့ခေါ်တာဖြစ်ပါတယ်အဲ့တော့ကျွန်တော် composition ဆောက်မယ် composition ဆောက်ဖို့ဆိုရင်ကျွန်တော်တို့ကဘယ်လိုသွားမလဲဆိုတော့ဒီမှာ composition ဆိုတဲ့ဟာလေးကိုသွားပြီးတော့ကျွန်တော်ဒီမှာ new composition ဆိုတာရှိတယ်အဲ့မှာဆိုရင်ကျွန်တော်ဒီမှာ composition name မှာဆိုရင်ကျွန်တော်တို့ဒီမှာကြိုက်တာနာမည်ပေးလို့ရတယ်ပြီးရင်ကျွန်တော်တို့ကဒီမှာ preset မှာဆိုရင်ဘာရွေးမှာလဲပေါ့နော်ကျွန်တော် HDTV 1080 24အတိုင်းထားထားလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီမှာဒီ aspect ratio မှာကျွန်တော်တို့က square pixel ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ background color ကိုဘာရောင်တွေထားမှာလဲဒီမှာလာပြီးတော့ရွေးလို့ရတယ်အဲ့တော့ဒီကောင်ကကျွန်တော်တို့ကဒီ composition setting ကိုကိုယ်ဟာနဲ့ကိုကျွန်တော်တို့ manually control လုပ်တယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်မိုက်တာတခုပဲပါလဲဆိုတော့ကျွန်တော်တို့ဒီ composition ကိုလွယ်လွယ်လေးနဲ့ဖန်တီးလို့ရတယ်ဘယ်လိုဖန်တီးမလဲဆိုတော့ကျွန်တော်တို့ဒီ main video clip ဆိုရဲကျွန်တော်တို့ဒီရဲ main video clip ကြီးပေါ့နော်အဲ့ကောင်ကြီးကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီအောက်မှာကျွန်တော်တို့ဒီမှာ new create and new composition ဆိုတာရှိရဲအဲ့ကောင်လေးကဘာနဲ့တူလဲဆိုတော့ခုနကကျွန်တော်တို့ဒီ composition တွေကဒီ new composition ဆိုတာဟာကြီးကိုခေါ်လိုက်တာနဲ့တူတူပဲအဲ့ကောင်လေးကိုကျွန်တော်တို့ကနှိပ်လိုက်တယ်ဆိုရင်လည်းဒီကောင်လေးပေါ်လာတယ်အဲ့
တော့ကျွန်တော်တို့ကအဲ့လိုမလုပ်ဘူးကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီ hang clip ဆိုရဲကျွန်တော်တို့ရဲ့ဒီ main video clip ကြီးကိုကျွန်တော်တို့က track ဆွဲပြီးတော့ detail ကိုဆွဲထည့်လိုက်တောက်ဆိုပြီးထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ composition တစ်ခုကိုကျွန်တော်တို့ကဖန်တီးလိုက်ပြီးပဲဖြစ်ပါတယ်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာဒီ font လေးကိုပြင်ထုတ်လိုက်မှာပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာ hang clip ဆိုပြီးတော့ကျွန်တော်တို့ရဲ့ composition ကြီးကရောက်နေပြီဖြစ်ပါတယ်အဲ့ကောင်ကျွန်တော်ကဒီ composition ဆိုရဲ folder လေးကိုကျွန်တော်ထည့်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ folder တွေကဘာမှရှုပ်ချက်ခံနေတော့အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် composition မှာကျွန်တော်တို့ composition လဲစောက်ပြီးသွားရပါတော့အဲ့တော့ကျွန်တော်တို့ဒီ timeline မှာဆိုရင်ကျွန်တော်တို့ရဲ့ video clip လေးပေါ်လာပြီကျွန်တော်တို့ရဲ့ဒီမှာ project ဒီ panel ကြီးပေါ့နော်တကယ်တမ်းကဒါ project panel မဟုတ်ဘူးဒါဆိုရင် composition တော့ပေါ့ composition ကြီးပေါ့နော်ကျွန်တော် premiere pro နဲ့ရောရောနေလို့ကျွန်တော် project ဆိုပြီးတော့ခေါ်မိတာအဲ့တော့ကျွန်တော်တို့ကဒီကောင်ကြီးကို zoom ဆွဲခြင်းလဲဆိုရင် mouse scroll wheel လေးနဲ့ကျွန်တော်တို့ကချဲ့တာချုပ်တာအဲ့လိုမျိုး zoom ဆွဲလို့ရတယ်ပြီးတော့ကျွန်တော်တို့ကဒီနေရာမှာလာပြီးတော့ချဲ့ခြင်းလဲဆိုရင်ကျွန်တော် order ကိုတိုင်းပြီးတော့ဒီလိုလေးလာပြီးတော့ချဲ့လို့ရတယ်အဲ့ဆိုရင်ကျွန်တော်ဒီမှာဒီနေရာကနေစပြီးတော့ချဲ့ဥပမာဒီနေရာကနေကျွန်တော်ရဲ့မျက်နှာကနေဆိုရင် order ကိုထောက်ပြီးတော့ဒီ mouse လေးနဲ့ဒီနားကနေလာပြီးတော့အဲ့လိုလုပ်လို့ရတယ်ပုံမှန်အဖြစ်လုပ်တယ်ဆိုရင်ကျတော့ तू က तू သွားခြင်းနေနေရာကိုပဲသွားမှာ तू ကဒီ day ကြီးပဲလာလိမ့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ကဒီလိုမျိုးဖြစ်သွားတယ်ဟာနေရာလွဲသွားပြီကွာငါဟိုဘက်ထဲကိုသွားခြင်းလာလိမ့်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ space လို့ဟိုနေလိုက်ပါ keyboard မှာ space ကိုနေလိုက်တဲ့အခါမှာလက်ပုံစံတွေပေါ်လာတာကိုကျွန်တော်ရဲ့မိတ်ဆွေတို့တွေ့ရလိမ့်မယ်အဲ့ဒီတော့ကျွန်တော်တို့ကအဲ့ကောင်လေးကိုလူမျိုးလေးလာရွှေ့ပြီးတော့ဒီလိုမျိုးလုပ်ပြရမယ် okay အဲ့တော့ကျွန်တော်တို့ပြီးတော့ရင်ဒီ fit ပြန်လုပ်ရှင်နေဆိုရင်ကျွန်တော်တို့ကဒီလိုမျိုးလုပ်လိုက်တဲ့အခါဆိုရင် video clip ကအလေတက်တက်မကြောက်ဘူးဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ order ရကျွန်တော်တို့က best select ကြီးလေးစောင်းတာနေလိုက်အဲ့ဆိုရင်ကျွန်တော်တို့ဒီမှာကြာပါပါအဲ့တော့ကျွန်တော်တို့ဒါဆိုရင်ဒီ panel ကြီးကိုကျွန်တော်ဘယ်လို control လုပ်မလဲဆိုတော့ကျွန်တော်ပြောပြပြီးမယ်ဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီနားမှာလာပြီးတော့ fit လုပ်လို့ရတယ်ပြီးရင် fit up 200အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီလိုမျိုးကြီးဖြစ်နေရဆိုရင်ဒီမှာ fit လာလုပ်လိုက်ရင်လုံးဝ fit ဖြစ်သွားပြီအာပြီးတော့ကျွန်တော်ဒီဘက် base မှာဆိုရင်ကျွန်တော်တို့ကဒီ video ကဥပမာကျွန်တော်က full ထားထားရဆိုရင်ကျွန်တော်ကလုံးဝ full quality အပြည့်နဲ့ကြီးမှာအဲ့တော့ကိုယ် set ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က quarter တွေပိုင်းထားလို့ရပါတယ်အဲ့တော့ကျွန်တော်ဆိုရင်ဒီမှာ full ထားလိုက်မှာပါဖူထားလိုက်တယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုကခဏနေ effect ထည့်တဲ့အခါကျရင်ကြည့်လို့ရအောင်မဟုတ်တော့ထစ်သွားလိမ့်မယ်တော်တော်လေးကို CPU က run ရမှာဆိုတော့ဗျာအဲ့ကြောင့်ကျွန်တော်ကဒီမှာ quarter ကိုထားလိုက်လို့ဆိုရင်ပို့ပြီးတော့အဆင်ပြေမယ်ဒါပေမဲ့ video ရဲ့ resolution ကတော့မတိမတာလေးကျနေမယ်အဲ့တော့ကျွန်တော်တို့ဒီ premiere pro မှာဆိုရင်ဒီဘက် bay down နေမှာကျွန်တော် 1/4 တို့ 1/2 တို့အဲ့လိုမျိုးတွေရှိရောပေါ့နော်အဲ့တော့အဲ့ဒါနဲ့တူတူပါပဲအဲ့တော့ကျွန်တော်တို့ကဒီ video ရဲ့ဒီ export ထုတ်လိုက်တဲ့အခါမှာထွက်လာတဲ့ quality ကိုမထိခိုက်ပါဘူးကျွန်တော်တို့ရဲ့အဓိက CPU ကိုကျွန်တော်တို့ဒီကောင်းကောင်းမွန်လေး run စေချင်လို့ကျွန်တော်ကအဲ့လိုလုပ်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဒါကြီးကဒီ project panel နဲ့ပတ်သက်ပြီးကျွန်တော်ပြောထားရပါတော့ဒီ banner ကဟာတွေကိုကျွန်တော်အသေးစိတ်ရှင်းမပြတော့ဘူးဘာလို့လဲဆိုတော့ကျွန်တော်ဒီကောင်က basically ဆိုတော့ basic အတိုင်းပဲတော့မှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဘက် base မှာဆိုရင်ကျွန်တော် panel ရှိပါတယ်ကျွန်တော်တို့ဒီဘက် base မှာဆိုရင်ကျွန်တော်တို့ဒီမှာ effect and preset ဆိုရင်ဒီမှာ after effect ကဒီမှာပေးထားတဲ့ preset တွေအများကြီးရှိရပါတော့ပြီးတော့ကျွန်တော်တို့ဒီမှာ tracker ဆိုတဲ့ window ရှိပါတယ် after effect ရဲ့တော်တော်မိုက်တဲ့ဟာကျွန်တော်တို့ဒီ object တွေကို tracking လိုက်တာဖြစ်ပါတယ်။အဲ့ဒီဟာကဒီ after effect မှာကျွန်တော်လုပ်ရတာတော်တော်မိုက်တဲ့အရာဖြစ်ပါတယ်။အဲ့တော့ကျွန်တော်မောလို့ရေးတော့လာ။ဒီမှာဟိုအေး။အဲ့တော့ကျွန်တော်တို့ကဒီပြောမယ်ဆိုရင်တော့ကျွန်တော်ဒီထဲမှာသုံးသွားမှာတော့ဒီ tracker ဆိုတဲ့အရာနဲ့ပဲပတ်သက်ပြီးတော့သုံးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် tracker ဆိုတဲ့ဟာကြီးကိုကျွန်တော်နှစ်ချက်နှိပ်လိုက်ပြီးတော့ဗောနော်ကျွန်တော်တို့ဒီလိုမျိုးအကြီးဖြစ်သွားတယ်အဲ့တော့ဒီနားမှာပြန်လာပြီးတော့နှစ်ချက်နှိပ်လိုက်ရင်ပြန်ပြီးသေးသွားမယ်အဲ့တော့အဲ့လိုပဲကျွန်တော်ဒီကောင်ကြီးကိုနှစ်ချက်နှိပ်လိုက်ဆိုရင်အဲ့တော့ composition ဒီနားဟာလေးကိုနှစ်ချက်နှိပ်လိုက်ဆိုရင်ဒီကောင်ကအကြီးပေါ်လာနိုင်မယ်ဒီ timeline ဆိုလည်းအဲ့လိုပဲကျွန်တော် hand clip ဆိုတာနှစ်ချက်နှိပ်လိုက်ရင်ကြောက်ဒီမှာအကြီးပေါ်လာနိုင်မယ်အဲ့လိုပြန်ပြီးတော့ double clip နှိပ်ပြီးတော့ကျွန်တော်အဲ့လိုမျိုးကြီးရချဲ့လို့လုပ်ရပါမယ်เนาะအဲ့တော့ဒါက layer တစ်ပြက်အနေနဲ့ကျွန်တော်တို့ပေါ်လာတဲ့အရာလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် timeline ထဲမှာဆိုရင်ကျွန်တော်ကဒီ banner မှာ toggle layer switch ချက်စင် mode တွေရှိရပါเนาะအဲ့တော့ကျွန်တော်ကဒီမှာဆိုရင် blending mode တွေရှိရပြီးရင်ကျွန်တော်ဒီမှာဆိုရင် toggle layer switch တွေ switches တွေရှိရပါเนาะဒီမှာဆိုရင်ကျွန်တော်ကဒါလေးကို pick whip အဲ့လိုပေါ့ pick whip အဲ့ခေါ်လို့ကောင်းတယ်เนาะ pick whip အဲ့တော့တော်ခေါ်လို့ကောင်းတဲ့အရာကျွန်တော်အဲ့pick whip ဆိုတဲ့ဟာလေးကိုတော့ခေါ်ရတော့ကြတယ်။အဲဒီ pick whip ကဘာလဲဆိုတော့ layer တစ်ခုကိုလမ်းပြီးတော့ join လိုက်တာပေါ့။ဥပမာကျွန်တော်တို့ကပေါ့နော်ကျွန်တော်တို့က tracking လိုက်လိုက်ပြီးပဲထားလိုက်တော့ object တစ်ခုကို tracking လိုက်လိုက်ပြီးဆိုရင်အဲ tracking data တွေကိုကျွန်တော်တို့ကဘာမှမရှိရဲ့ layer null object ဆိုရဲဘာမှမရှိရဲ့ဒီ object ကြီးတစ်ခုလည်းကိုလာပြီးတော့အဲ tracking data တွေကိုကျွန်တော်ကစုလိုက်ရတယ်။အဲ့လိုမျိုးစုရထားတဲ့အရာကိုကျွန်တော်တို့ကဥပမာဒီ meetup clip ကြီးကိုသွားပြီးတော့ join မယ်။အဲ meetup clip ကိုအဲစုထားတဲ့အရာနိုင်ထည့်မယ်ဆိုရင်အဲ null object လေးနဲ့ pick whip ပေါ့နော် pick whip လေးနဲ့ null object ကိုလာပြီးတော့ကျွန်တော် join လိုက်ပါတော့နော်အဲ့တော့ဒီ pick whip ကတော်တော်
mic တွေအရာလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင် pick whip ရှိရပြီးရင်ဒီမှာဆိုရင်ကျွန်တော်ဒီမှာ motion blur တွေထည့်တာဒီကောင်ဆိုရင်ကျွန်တော် 3D လောက်တာအဲ့တော့ကျွန်တော်စပြီးတော့ကျွန်တော် animation တွေလုပ်မယ် animation လုပ်မယ်ဆိုတော့ကျွန်တော်ရဲ့ဒီ clip မှာဆိုရင်ကျွန်တော်ဘာလုပ်ထားလဲဆိုတော့ဒီမှာကျွန်တော်ရဲ့ lag ကိုကျွန်တော်ရဲ့ mouse ကိုတွန်းမိတာအဲ့တော့ဒီမှာဆိုရင်ကျွန်တော်ရဲ့လက်မှာကျွန်တော်ဒီမှာဖူးထားလိုက်မယ်နော်မြင်အောင်သိချာအဲ့တော့ဒီမှာဆိုရင်ကျွန်တော်ရဲ့လက်မှာဆိုရင်ကျွန်တော်ကအမဲဆက်ကလေးထားထားတယ်အဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ရဲ့ဒီလက်မှာကျွန်တော်မီးလေးကိုခုနကဒီလိုလေးလိုက်တယ်ပေါ့နော်အဲ့လိုမျိုးလိုက်ဖို့အတွက်ဆိုရင်ကျွန်တော်က tracking point လေးတစ်ခုထားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီအနောက်မှာကျွန်တော်အမဲရောင်ကြီးလည်းရှိရပေါ့နော်အဲ့တော့ဟိုကျွန်တော်ရဲ့ဒီ tracking after effect က tracking လိုက်တဲ့အခါမှာကျွန်တော်တို့ကဒီ tracking point လေးကိုကျွန်တော်ကဒီရှာလေးရှိနေမှာရမှာဖြစ်ပါတယ်ဟိုဒီမှာဆိုရင်ကျွန်တော်လက်ကဖြူတယ်ပေါ့နော်ကျွန်တော်ရဲ့လက်ကဖြူတော့ဟိုကျွန်တော်အမဲရောင်လေးထားလိုက်တယ်ဆိုရင်ပို့ပြီးတော့ပေါ်တယ်ဥမာကျွန်တော်တို့ကဒီလိုမျိုးအမဲရောင်ကြီးမှာလုပ်မယ်ပဲထားလိုက်တယ်ပေါ့နော်ဥမာဒီ landscape လိုမျိုးဒီအမဲရောင်ကြီးမှာလုပ်မယ်ပဲထားလိုက်တော့အဲ့လိုမျိုးအမဲရောင်ကြီးမှာလုပ်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီ tracking point ကကျွန်တော်ကအဖြူရောင်လေးထားသင့်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့လုပ်မယ် tracking point လေးကိုကျွန်တော်တို့အဖြူရောင်ဟိုထင်းထင်းလေးဖြစ်အောင်ပေါ့နော်ထင်းထင်းလေးဖြစ်အောင်လုပ်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်ဒီမှာ fade ပြန်လုပ်နိုင်တယ်လုပ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့စာပြီးတော့ tracking လိုက်တော့မယ်ပေါ့နော် tracking လိုက်မယ်ဆိုရင်တော့မလုပ်နဲ့ဒီ tracker ဆိုတဲ့ window ထဲကိုသွားမယ်အဲ့တော့ကျွန်တော်တို့ကဘာလို့ tracking လိုက်တာလဲဆိုတော့ကျွန်တော်တို့ရဲ့ဒီလက်ကဒီလိုသွားနေရဖြစ်တဲ့အတွက်ကြောင့်မလို့အဲ့လက်ရဲ့လာရအနိုင်ကိုကျွန်တော်က tracking လိုက်မှာပေါ့အဲ့လိုမျိုး tracking လိုက်တော့မှကျွန်တော်တို့ကမီးတော့ကိုအဲ့ tracking လိုက်ထားတဲ့အရာတွေကိုထည့်လိုက်ပြီဆိုရင်အဲ့မီးတော့ကကျွန်တော်တို့သွားတဲ့လက်ကိုဒီလိုမျိုးလိုက်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ tracker ဆိုတဲ့ panel ထဲကိုသွားမယ်သွားတဲ့အခါမှာကျွန်တော်တို့ဒီမှာလုံးဝ gray ဖြစ်နေတယ်ဟိုဘာမှဟိုနှိပ်လို့မရဘူးပေါ့နော်ဒီ motion source ပြောရတာပဲပေါ်နေတာအဲ့တော့ကျွန်တော်တို့ကဘာလို့နှိပ်လို့မရလဲဆိုတော့ကျွန်တော်တို့ရဲ့ဒီ timeline ကိုကျွန်တော်တို့ဒီ layer ပေါ့နော်ကျွန်တော်တို့က select မပေးထားလို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ select ပေးလိုက်မယ်ပေးပြီးသားကျွန်တော်တို့ကဘာလို့မလဲဆိုတော့ track motion ကိုနှိပ်မှာဖြစ်ပါတယ်ဒီကဘော track camera warp stabilizer stabilize motion နေကျွန်တော်ဟိုမသွားသေးဘူးကျွန်တော်ဒီမှာဆိုရင် track motion ဆိုတဲ့ဟာကိုပဲနှိပ်လိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လာပြီးတော့ဒီမှာ track motion ဆိုတဲ့ဟာကိုနှိပ်လိုက်မယ် okay နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာcomposition ရနေပြီးတော့ကျွန်တော် layer အသစ်လေးပေါ်လာတယ်အဲ့တော့ဒီ layer အသစ်လေးကဘာလဲဆိုတော့ကျွန်တော်ဒီ tracking light တဲ့ layer အသစ်လေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်ဆွဲလိုက်မယ်ဆွဲပြီးတော့ကျွန်တော်ရဲ့ဒီအမဲအောင် point လေးမှာသွားပြီးတော့တန်းလိုက်မယ်ကျွန်တော်ရဲ့အမိတ်ဆိုတော့မြင်ရလားမသိဘူးမပြမယ်တွေ့လားအဲ့တော့ကျွန်တော်ဒီလိုမျိုးလေးထားလိုက်ပြီအဲ့တော့ကျွန်တော်ဒီမှာဒီ tracking point ကိုကျွန်တော်သိချာထားလိုက်မယ်ထားပြီးတော့ကျွန်တော်ဒီ bracket ကိုနည်းနည်းကြီးကြီးလေးလုပ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာပြောရမယ်ဆိုရင်ကျွန်တော်တို့ကဒီမှာ bracket တွေကနှစ်ခုပေါ့နော်ကျွန်တော်ကဒီကောင်ကအလေကောင်ကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ tracking line မဲ့ point တွေပဲဖြစ်ပါတယ်အဲ့တော့ဒီကောင်ကဘာလဲဆိုတော့ဒီ track point တွေကဒီဘေးနားကအပြင်က bracket ကဘာလဲဆိုတော့ကျွန်တော်တို့အဲ့ tracking line မဲ့ point ရဲ့ data တွေကိုသူက light share တဲ့နေရာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ bracket ကြီးလေသူက light ပြီးရ share နိုင်လေ data တွေ light ပြီးရ share နိုင်လေဒါပေမဲ့အားနည်းချက်ကဘာလဲဆိုတော့အဲ့ bracket ကြီးတဲ့အတွက်ကြောင့်မလို့ set ကပို့ပြီးတော့ကျွန်တော်တို့အဲ့လေပေါ့နော်ဆက်ကပို့ပြီး run ရလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ track point လေးတွေကိုကျွန်တော်တို့ရဲ့လက်မှာသိချထားပြီးတော့ရဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီဘေးနားမှာ analyze ဆိုတာရှိတယ်အဲ့မှာကျွန်တော်တို့ဒီဘေးနားကဒီကောင်ကကျတော့ကျွန်တော် one frame ချင်းစီသွားတာ frame တစ်ခုချင်းစီသွားတာဒီကောင်ကကျတော့ဘာလဲဆိုတော့ analyze forward ဆိုတော့ကျွန်တော်လုံးဝ after effect ကနေပြီးတော့ auto လုပ်တဲ့အရာတွေဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီ analyze forward ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ် okay နှိပ်လိုက်တယ်ဆိုရင်ကျွန်တော်ရဲ့လက်သွားတဲ့အတိုင်းပဲ tracking line နေမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကောင်ကဆက်အခြေအနေပုံမှာ move ပြီးတော့ဒီကောင်ကကြာတတ်ပါတယ်အဲ့တော့ကျွန်တော်အဲ့ကောင်လေးကိုခဏဆောင်းမယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့မျက်နှာအနေထားကကျွန်တော်နည်းနည်းလေးရုပ်ကြောင်တာပေါ့နော်အဲ့တော့ကျွန်တော်ဖွင့်လို့ပေးပါအဲ့တော့ကျွန်တော်ပြောမယ်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ tracking point နေကျွန်တော်တို့ရခဲ့ပြီပေါ့နော်ကျွန်တော်ဒီမှာကျွန်တော်ရဲ့လက်အနေထားအတိုင်းပေါ့နော်သူဒီမှာ track point ကြီးကလိုက်ခဲ့တယ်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 အဲ့တော့ကျွန်တော်ရဲ့လက်ဒီလိုမျိုးဖြစ်သွားတဲ့အချိန်မှာသူကကြံခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလုပ်အောင်လဲဆိုတော့ after effect ကိုကျွန်တော်တို့ကကုညီရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ control ရေကျွန်တော်တို့ဒီမြားလေးပေါ့နော်ကျွန်တော် right arrow key လေးရေကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးသားရေကျွန်တော်ဘာလုပ်မလဲဆိုတော့ဒီနားကိုသွားမယ်ပေါ့နော် zoom ဆွဲလိုက်မယ်ဆွဲပြီးရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့ကခုနကကျွန်တော်လက်ဒီ blur ဖြစ်နေနေပါမယ်ပြီးရင်နောက်ထပ် control ထပ်လုပ်မယ်ပြီးရင်ကျွန်တော်တို့ဒီလိုမျိုးဆက်သွားမယ်ထပ်လုပ်မယ်โอเคပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ control ရေထပ်လုပ်မယ်အဲ့တော့ကျွန်တော်ဥမာဒီ track point လေးကိုကျွန်တော်ကမှားပြီးတော့ဆွဲမိရယ်ဆိုရင်ကျွန်တော် control z နဲ့ကျွန်တော်အနောက်ပြန်သွားလို့ရပါတယ် control z ပေါ့နော် control z နဲ့အနောက်ပြန်သွားလို့ရပါတယ်အဲ့တော့ control z နေနေ z နေနေကိစ္စမရှိပါဘူးအဲ့တော့ကျွန်တော်ဒီမှာ
င်ပြီးတော့လာလိုက်မယ်လာပြီးတော့ကျွန်တော်တို့ဒီ channel ဟာတွေကိုကျွန်တော်တို့ ignore လုပ်လိုက်တော့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ရဲ့ lab ကိုကျွန်တော်တို့က tracking လိုက်ပြီးတော့ရပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပြန်ပြီးတော့ကြည့်အောင်ပေါ့နော်အဲ့တော့ဒီမှာ tracking ဒီမှာတွေ့တာကျွန်တော်တို့ရဲ့ track point နဲ့ကျွန်တော်တို့ရဲ့ lab ကို tracking လိုက်နေပြီပဲဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ tracking လိုက်ပြီးတော့အဲ့တော့ကျွန်တော်တို့ကဒီ track point ရဲ့ကျွန်တော် data တွေရခဲ့ပြီပေါ့နော်ကျွန်တော်တို့ဒီ tracking လိုက်တဲ့ data တွေရခဲ့ပြီအဲ့တော့အရှိမကျွန်တော်ပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ကဒီ data တွေကိုစုဖို့အတွက်ကျွန်တော်တို့က null object ဆိုရဲဘာမှမရှိတဲ့ object အလွတ်ကြီးပေါ့နော်အဲ့ကောင်ကိုကျွန်တော်တို့ကယူခေါ်ရမှာဖြစ်ပါတယ်အဲ့တော့အဲ့လိုခေါ်ဖို့အတွက်ဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်လေးကို right click ထောက်မယ် right click ထောက်ပြီးတော့ကျွန်တော်ဒီမှာဒီ timeline ပေါ့နော်ကြိုက်တဲ့နေရာလာပြီးတော့ right click ထောက်ပြီးကျွန်တော် new ပြီးတော့ကျွန်တော်ဒီမှာ null object ဆိုတာရှိပါတယ်အဲ့ကောင်လေးကိုကျွန်တော်ကနှိပ်လိုက်မယ်ဟဲ့တော့ကျွန်တော်တို့က null object ဆိုရဲ layer တစ်ခုရသွားပြီပဲဖြစ်ပါတယ်အဲ့တော့ဒီထဲကိုကျွန်တော်တို့ကဒီ tracking data တွေထည့်မယ်ပေါ့နော်ထည့်မယ်ဆိုရင်ကျွန်တော်ကဘယ်လိုထည့်ရမလဲဆိုတော့ခုနက tracker ဆိုရဲ window တွေကိုပဲပြန်လာမယ်ပြန်လာပြီးရင်ကျွန်တော်တို့ကဒီမှာ edit target ဆိုရဲဟာရှိရအဲ့ကောင်လေးကိုကျွန်တော်တို့ကနှိပ်လိုက်နှိပ်လိုက်တဲ့ခါမှာကျွန်တော်တို့ဒီမှာ layer ဆိုတာရှိရအဲ့မှာဒီမှာဆိုရင်ကျွန်တော်တို့က null 1ကိုရှင်းလိုက်မယ်ဥပမာကျွန်တော်တို့က null နောက်ထပ်တစ်ခု tracking ထပ်လိုက်လို့နောက်ထပ်တစ်ခု null 2ဆိုရင်ကျွန်တော် null 2ကိုရွေးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် null 1ကိုရွေးလိုက်မယ်ရွေးပြီးတော့ကျွန်တော် okay နှိပ်မယ် okay နှိပ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ apply ဆိုရဲဟာကိုကျွန်တော်ကနှိပ်လိုက်ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီမှာ apply dimension မှာ x and y ကိုထားပြီးကျွန်တော် okay နှိပ်လိုက်မယ် okay နှိပ်ပြီးသွားတဲ့အခါကျရင်ကျွန်တော်ဒီမှာတွေ့လားကျွန်တော်ပြရတဲ့အတိုင်းပဲကျွန်တော်ရဲ့ measure မြင်တဲ့အတိုင်းပဲဒီမှာအနီရောင်လေးဖြစ်သွားတယ်အဲ့ဒီအနီရောင်လေးဖြစ်သွားရဲဆိုတာဘာလို့လဲဆိုတော့ကျွန်တော်ဒီ tracking data တွေကိုကျွန်တော်ဒီ null object တွေကိုထည့်လိုက်လို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာကြည့်ပါကျွန်တော်တို့ရဲ့အဲ့တော့ကျွန်တော်ဒီမှာ box လေးကတော့ကြံခဲ့တယ်ပေါ့နော်အဲ့တော့အဲ့ကောင်ကကျွန်တော်ကနောက်မှဆက်ပြီးတော့ဖြည့်ရှင်းမယ် okay အဲ့တော့ကျွန်တော်ကဒီမှာဆိုရင်ဒီ tracking data တွေထည့်ပြီးသားရေဆိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီ led ကိုကျွန်တော်ကဒီ meter flame လေးထည့်တော့မယ်ပေါ့နော်အဲ့တော့အဲ့ meter လေးထည့်ဖို့အတွက်ဆိုရင်ကျွန်တော်ကဒီမှာလာပြီးတော့ကျွန်တော်တို့ဒီ asset ထဲကကျွန်တော်တို့ flame လေးကိုဒီ composition လေးကိုကျွန်တော်လာပြီးတော့ထည့်လိုက်မယ်ကျွန်တော်ကဒီကောင်ကအဲ့တော့ကျွန်တော်ဒီမှာပြောချင်တာပေါ့နော်အဲ့တော့ကျွန်တော်ဒီမှာပြောချင်တာဘာလဲဆိုတော့ကျွန်တော် flame တော့မထည့်မြင်အဲ့တော့ကျွန်တော်ဒီမှာပြောချင်တာကကျွန်တော်တို့ကခုနက composition စောက်တာမလို့ကျွန်တော်ကဒီထဲကိုဒီလိုထည့်ရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်က composition စောက်ပြီးသားရင်နောက်ထပ်ဟာတွေကမလိုတော့ဘူးလောက်ဆရာအဲ့လိုမလိုတော့ဆိုတော့ကျွန်တော်တို့ကဒီ flame ဆိုတဲ့ကောင်ကကျွန်တော်ဒီထဲကိုဓာတ်ရိုက်လာထည့်လို့ရတယ်ဒီထဲကိုလာပြီးထည့်ရဆိုရင် composition အစ်စ်နောက်တစ်ခုပြီးတော့ဆက်စောက်သွားမှာပေါ့အဲ့လိုမျိုးဆက်မစောက်ဘူးဆိုတော့ကျွန်တော်ကဒီထဲကိုလာပြီးတော့ဓာတ်ရိုက်ထည့်လိုက်မယ်ထည့်လိုက်တယ်ဆိုရင်ကျွန်တော်ဒီမှာတွေ့လားကျွန်တော်ဒီ 5K ဆိုတော့ကျွန်တော်အရင်ကကြီးရပါတော့အဲ့ကောင်ကျွန်တော်ကခြုံလိုက်မယ်ခြုံပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့လက်ဒီလက်ညှိုးနှားလောက်မှာကျွန်တော်ထားပြီးတော့ကျွန်တော်တို့ကဒီမှာ blend mode scheme မှာလာပြီးတော့ပြောင်းရမှာဖြစ်ပါတယ်ဒီကောင်အမဲရောင်ကြီးပျောက်သွားပြီးတော့ဒီမီးတော့လေးကျင်အောင်လို့ကျွန်တော်တို့ blend mode scheme မှာပြောင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းကျွန်တော်တို့ကဒီဘေးနားက switches တွေ mode တွေကိုကျွန်တော်ကလာပြီး change လုပ်ရတယ်တကယ်လို့ကျွန်တော်တို့က change လို့မှဒီ mode ကမရှိဘူးဆိုရင် right click ထောက်ပြီးတော့ဒီဒီနားကောင် right click ထောက်ပြီးကျွန်တော် column ဆိုတဲ့ဟာကိုသွားပြီးတော့ကျွန်တော်ဒီမှာ mode ဆိုတဲ့ဟာကိုကျွန်တော်လာပြီးရွှေ့လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ဒီ flame ဆိုတဲ့ layer ကကျွန်တော်က normal ကနေပြီးကျွန်တော်ဒီမှာ add ဆိုတဲ့ဟာလေးကိုပြောင်းလိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီမှာ meter လေးကအဲလုံးဝကျွန်တော်တို့ဘယ်လိုပြောရမလဲကျွန်တော်တို့တော်တော်လေးကိုဟာဒီတော့ကဒီမျိုးမှာဒီကောင်နဲ့လာပြီးတော့ match ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ meter လေးလည်းရှိသွားပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ meter layer ကိုကျွန်တော်ရှေ့ရပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီ tracking နေစုထားတဲ့ဒီ null object နဲ့တော့ပြီးတော့ pick whip လေးနဲ့လာပြီးတော့ join มาဖြစ်ပါတယ်အဲ့ကြတော့မှသာကျွန်တော်တို့ရဲ့အဲ့ meter လေးကလက်သွားတဲ့လာရနောက်ကိုလာရအတိုင်းကိုသူကလိုက်มาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပြန်ပြီးတော့လာပြီးတော့ကြည့်မယ်နော်အဲ့တော့ဒီမှာဆက်ကနည်းနည်းလေးနေပါနော်အဲ့တော့ကျွန်တော်တို့ပြန်ကြည့်မယ်အားဆိုရင်ဒီမှာတွေ့လားကျွန်တော်ကဒီဘာမှအလုပ်မထားရဖြစ်တဲ့အတွက်ကြောင့်လည်း meter ကကျန်ငယ်ပါနော်အဲ့တော့အဲ့လိုမျိုးမကျန်ငယ်ခြင်းဘူးအဲ့တော့မကျန်ငယ်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်ဒီ flame ဆိုတဲ့အရာလေးကိုကျွန်တော်တို့ကဒီ pick whip လေးနဲ့ pick whip လေးနဲ့လာပြီးကျွန်တော်တို့ကဒီမှာ null object မှာတော့ပြီးတော့ဒီလိုမျိုးလေးဒီ pick whip လေးကိုပေါ့နော်ကျွန်တော်ဒီလိုမျိုးဆွဲလိုက်ရတယ်ဆွဲပြီးကျွန်တော်ဒီ null object ကိုတော့ပြီးတော့ join လိုက်မယ်အဲ့လို join လိုက်တာနဲ့ဒီဘေးနားမှာတော့ဒီမှာ null ဆိုပြီးတော့ကျွန်တော်တို့ပေါ်နေလိမ့်မယ်ပေါ့နော်ဒါလည်းဒါကဘာလို့ပြောရလဲဆိုတော့ကျွန်တော်ဒီကောင်ကဒီ tracking pointဒီ null 1မှာတွားပြီးတော့ဒီ pick whip နဲ့ join ထားရဲဆိုတော့ပြောချင်တာပဲဖြစ်ပါတယ်ပြီးတော့မှလာကျွန်တော်တို့ကဒီ meter ကလေးကကျွန်တော်ရဲ့လက်တွားတဲ့လာရနိုင်အောင်ဒီမှာဒီထဲမှာရောက်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ set ကဒီမှာ render လုပ်တာနည်းနည်းကြာနေအောင်ဆိုတော့လေအကောင်လေးကိုခဏလောက်စောင့်မိအောင်ပေါ့နော် okay အဲ့ဆိုရင်ကျွန်တော်ဒီမှာတစ်ချက်ကြည့်အောင်ဒီမှာဆိုရင်ကျွန်တော်ရဲ့လက်တွားတဲ့လာရနိုင်အောင်ဒီကလိုက်နေပြီဖြစ်ပါတယ်
ကျွန်တော် quarter လောက်ထားတော့မှတွေ့လာကျွန်တော်ရဲ့ဒီကောင်ကတော်တော်ကြာတယ်ပေါ့နော်အဲ့တော့နည်းနည်းလေးစောင့်ရမယ်ကျွန်တော်ဒါတော့မှကျွန်တော်ရဲ့ set က Ryzen 5နော် PC ကကျွန်တော်ရဲ့ PC က Ryzen 5ပါ Ryzen 5 Ryzen 5ဆိုတော့လေအဲ့လောက်ထိဟိုအရင် perfect ဖြစ်တဲ့ထင်မှာမပါသေးဘူးပေါ့နော်ဒီ after effect ကိုတုံးလို့ရနိုင်တယ်ဆိုရင်တော့ပဲရှိသေးတယ်ဘာဖြစ်လဲနည်းနည်းတော့စိတ်ရှည်ရမယ်ဒီဟာတွေကဒီ CPU ကအရင်ဟိုဖြစ်နေဆိုတော့နည်းနည်းတော့စိတ်ရှည်ရအဲ့တော့ကျွန်တော်ဒီမှာခဏဆောင်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာကျွန်တော်ရဲ့မီးတောက်လေးကလုံးဝကိုကျွန်တော်တို့တော်တော်လေးကို perfect ဖြစ်လို့နေပါဖြစ်နေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်နောက်ဆုံးမှာမီးတောက်လေးကကြံခဲ့တယ်ပေါ့နော်ကျွန်တော်ပြမယ်နောက်ဆုံးမှာဒီမီးတောက်လေးကကျွန်တော်ရဲ့လက်ဒီလိုသွားလိုက်တော့ဒီမှာကြံခဲ့တယ်ပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့ကဖြောက်มาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့မီးတောက်ကိုကျွန်တော်တို့ကဒီလိုဒီနားမှာကျွန်တော်တို့ပျောက်သွားခြင်းတယ်ပေါ့နော်ပျောက်သွားခြင်းလဲဆိုရင်ကျွန်တော်ဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်တို့ရဲ့ဒီဗီးနားက bracket လေးရှိရဲ့အဲ့ကောင်လေးကိုကျွန်တော်တို့ကအောက်ကိုချလိုက်ချပြီးသားရင်ကျွန်တော်တို့ဒီမှာ transform ဆိုတဲ့အရာရှိတယ်အဲ့တော့ကျွန်တော်ဒီ transform ဆိုတဲ့အရာပါလဲဆိုတော့ကျွန်တော် premiere pro မှာရှိရဲ့ဒီ effect control တွေအားဒီ position တွေ scale တွေပေါ့နော်ဒီမှာအားလုံး premiere pro ကိုအခြေခံရတဲ့လူတွေဆိုရင်ဒီကောင်လေးကိုတီးမှာပေါ့အဲ့တော့ကျွန်တော်တို့ကဒီမှာ transform ဆိုတဲ့အထက်မှာကျွန်တော်တို့က opacity နဲ့ကျွန်တော်တို့ keyframe animation လုပ်ပြီးတော့ကျွန်တော်တို့ကဖြောက်มาဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ခါတည်းကျွန်တော်ရှင်းပြခြင်းလားဒီဗီးနားကကျွန်တော်ဒီဟာလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ clips မှာကျွန်တော်တို့ကဒီမှာဗီးနားကဒီကောင်ဆိုရင် audio ပိတ်တာဖွင့်တာလုပ်လို့ရတယ်ဒီကောင်ဆိုရင်ကျွန်တော်တို့ကဒီ layer ကိုမကြည့်ခြင်းဘူးဆိုရင်ကျွန်တော်တို့ကဒီမှာဖွင့်တာပိတ်တာလုပ်လို့ရတယ်ပြီးတော့ဒီကောင်က layer ကို lock ခတ်တာပြီးရင်ဒီကောင်က layer ကို solo ပေါ့နော်ဒီကောင်ကတစ်ခုလဲလာကြည့်ရအဲ့လိုမျိုးလုပ်လို့ရတယ်ကျွန်တော်တို့ကဒီမှာဒီလောက်ကနေပြီးတော့ပျောက်သွားခြင်းတော့ဒီလောက်ကနေပျောက်သွားခြင်းလေဆိုရင်ကျွန်တော်ဘယ်လိုနေအောင်လဲဆိုတော့ကျွန်တော်ဒီမှာ opacity နဲ့ဒီမှာ keyframe လေးကို online မယ်ပုံပြီးတော့ကျွန်တော်နောက်ထပ်ကျွန်တော် control ကိုဂိုင်းပြီးတော့ right arrow key လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်မလုပ်မယ်ဆိုတော့ဒီ 0% ထားမယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့ animation လေးကဒီလိုမျိုးလေးဖြစ်သွားတယ်အဲ့တော့လုံးဝကိုဒီနားရောက်တာနဲ့ပျောက်သွားတယ်အဲ့တော့ကျွန်တော်တို့ဒီမှာဒီကောင်ကိုကျွန်တော်တို့ကဆက်လက်ပေးပြီးတော့ right click ထောက်ပြီးတော့ကျွန်တော်ဒီမှာkeyframe assistant เนี่ยมาเจอ easy e ဆိုတဲ့ဟာကိုနှိပ်ရမှာဖြစ်ပါတယ်အဲ့တော့ဒီ easy e ဆိုတာကျွန်တော် easy in ease out premiere pro မှာလောက်တာ ਨੇ တူတူပါပဲအဲ့တော့ကျွန်တော်ဒီကောင်က easy e ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင် perfect ဖြစ်သွားပြီပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာပြန်ပြီးရကြည့်မယ်ကျွန်တော်ရဲ့ fire meter ကလေးပေါ့နော် meter ကလေးကကျွန်တော် perfect ဖြစ်နေပြီဖြစ်ပါတယ်အဲ့တော့ဒီမှာတစ်ခုလိုသွားတာပေါ့နော်ကျွန်တော်ဒီ flame လေးကိုကျွန်တော်တိကျလာပြီးတော့ထားမယ်ဒီ vena ကိုအဲတော့ကျွန်တော်တို့ဒီမှာ flame လေးကကျွန်တော်တို့ရဲ့လက်နဲ့ perfect ဖြစ်လို့နေပါဖြစ်သွားပြီပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာနောက်ထပ်တစ်ခုပြောချင်တာပါเนาะကျွန်တော်တို့ရဲ့ဒီ flame ကကြတော့ဒီအနောက်မှာကျွန်တော် layer ကြီးကပုံနေပါเนาะဒီဘက်ကိုဆွဲလိုက်တဲ့အခါမှာကျွန်တော်အများကြီးကြံနေသေးရပါเนาะအဲ့တော့ကျွန်တော်တို့ကအဲ့ကောင်ကိုကျွန်တော်တို့ကဘယ်လိုဖြတ်မလဲဆိုတော့ကျွန်တော်တို့ကဒီ playhead လေးကိုကျွန်တော်တို့ဒီအနောက်ဆုံးကိုသွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီ order ရဲ့ကျွန်တော်တို့ရဲ့ဒီကွင်းပိတ်ကိုကျွန်တော်4000လေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်ကနှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီမှာနင်းတဲ့အတိုင်းပဲဒီကောင်လေးကပြတ်သွားပြီပဲဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ကလိုရင်းလိုသလိုထပ်ပြီးတော့ဒီလိုမျိုးချုပ်နာချေတာလုပ်လို့ရပါသေးတယ်အဲ့တော့ကျွန်တော်တို့ဒီမှာပြန်သွားပြီးတော့ကြည့်မယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့မီတောက်လေးနဲ့လန်နေကတော်တော်လေး perfect ဖြစ်လို့နေပါဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်မီတောက်ကတော့ရသွားပြီမီတောက်ကရသွားပြီဆိုတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ဒီမှာရှိတယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီမှာရှိတဲ့ဒီလက်လေးပေါ့နော်ကျွန်တော် full ပြန်ထားမယ်ဒီမှာရှိရဒီလက်ကအမဲဆက်ကလေးကိုကျွန်တော်တို့ကထပ်ပြီးတော့ကျွန်တော်တို့ကဒီအမဲဆက်လေးကိုကျွန်တော်တို့ကဒီအောက်ကအသားနဲ့အစားထိုးမှာပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ဒီ tracking point ကြီးကတော်တော်ယုတ်ဆိုးတယ်ပေါ့နော်အဲ့ကြောင့်မလို့ကျွန်တော်တို့ကဒီအသားလေးနဲ့ဒီအောက်ကအသားနဲ့အစားထိုးမယ်အဲ့တော့ကျွန်တော်ကဘာလို့မလဲဆိုတော့ကျွန်တော်ကဒီမှာဆိုရင်ဒီ hand clip ကိုကျွန်တော် duplicate လုပ်မှာဖြစ်ပါတယ်အဲ့တော့ duplicate ကဘာလဲဆိုတော့ကျွန်တော် order နဲ့ဒီလိုမျိုးဆွဲပြီးတော့ duplicate လုပ်တာပေါ့နော် premiere pro ထဲမှာဆိုရင်ဒီမှာကတော့duplicate လို့တော့ပါလဲဆိုတော့ကျွန်တော် control d ပဲဖြစ်ပါတယ် control ရဲ့ d ရဲ့အဲဆိုရင်ဒီ layer ကနှစ်ခုဖြစ်သွားမယ်နှစ်ခုဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုအုပ်လိုက်မယ်အဲဆိုရင်ကျွန်တော်တွေ့လာကျွန်တော်တို့ဒီကောင်ကို solo ထားပြီးတော့အဲ့တော့ကျွန်တော်တို့ဒီ layer တွေအားလုံးကိုကျွန်တော်ပိတ်လိုက်မယ်ပေါ့နော်ဒီကောင်တစ်ခုကိုပဲ solo ထားလိုက်မယ်အဲဆိုရင်တွေ့လာအားလုံးကပိတ်သွားပြီဒီကောင်မဲကျန်တော့မှာအဲ့တော့ဒီကောင်ကိုကျွန်တော် solo လုပ်ထားပြီးရင်ဒီအောက်မှာရှိတဲ့ဒီကောင်လေးကိုကျွန်တော်ကပန်တူးနဲ့ဆွဲပြီးတော့ဒီလိုမျိုးလေးတော့ max လေးကိုယူလိုက်မယ်အဲဆိုရင်တော်ခုနကဒီကောင်လေးတစ်ခုပဲကျန်တာဖြစ်တဲ့တော့ကြောင့်မလို့အားလုံးကကျွန်တော်မဲသွားပြီအဲ့တော့ကျွန်တော်ဒီ solo ကိုပြန်ဖြုတ်မယ်ဖြုတ်ပြီးတော့အနေနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ v ဆိုတဲ့ဟောင်းလေးလဲတဲ့ခါမှာ selection တူပြောင်းလာလိမ့်မယ်အဲ့ကောင်ကကျွန်တော်ကဒီကောင်လေးကိုပေါ့နော်ကျွန်တော်ဒီမှာပေါင်းထားလိုက်မယ်โอเคအဲ့တော့ကျွန်တော်ဒီမှာ
ပြန်ပြီးတော့ကျွန်တော်တို့ဒီ keyframe position တွေကိုကျွန်တော်ပြန်ပြီးတော့ဒီ keyframe ကိုနေရာညရာလို့လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ရဲ့ လက်မှာရှိတဲ့ဟိုကောင်လေးကိုဖုံးထားရေပေါ့เนาะအမဲဆက်လေးကိုဖုံးထားပြီအဲ့တော့ကျွန်တော်ကအဲ့လိုထားပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ခုနကအတိုင်းပဲပေါ့เนาะမီးတောက်ကလေးကခုနကကျွန်တော်ခုနကကျွန်တော်ကမီးတောက်ကလေးကကျွန်တော်ရဲ့လက်ရဲ့ ကျွန်တော်တို့ကဒီကောင်ကလုံးဝကိုတိုင်းပဲဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီပွိုင်1ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ်အဲ့တော့ကျွန်တော်ကဒီလိုမျိုးပွိုင်1ကိုနာမည်ပေးလိုက်မယ်ဆိုတော့ဒီမှာပွာတယ်လို့ခုမျိုးအမေးပါဘူးဖစ်လုံးလာအောင်အဲ့ဆိုရင်ဒီမှာတွေ့ရအဲ့တော့ဘာလို့ perfect မဖြစ်သေးရလဲဆိုတော့ကျွန်တော်ရဲ့လက်ကိုကြည့်လိုက်ပါကျွန်တော်ရဲ့လက်ကဆိုရင်ဒီမှာအကွ
okay အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်အာဒီဒီလိုမျိုး pick wave နဲ့လဲကျွန်တော်တို့ဒီ point ကိုကျွန်တော်တို့ join ပြီးသွားပြီဆိုတော့ကျွန်တော်မလုပ်မလဲဆိုတော့အဲ့အာဒီ lag ကကျွန်တော်တို့ဒီလိုမျိုးရွေ့ရှားတဲ့အခါမှာကျွန်တော်တို့ရဲ့ဒီ knee ရကြတော့ကြာဟို motion blur မရှိဘူးကျွန်တော်တို့လုံးဝဟိုအသေးကြီးတိုင်းပဲဖြစ်နေရပေါ့နော်အဲတဘာဝမကြဘူးအဲ့တော့ကျွန်တော်တို့က motion blur လေးထည့်မယ်အဲ့တော့ကျွန်တော် premier pro တွေမှာ motion blur ထည့်မယ်ဆိုရင်ကျွန်တော် transform ဆိုတဲ့အရာကိုခေါ်ရသေးရပေါ့နော်ဒီမှာ motion blur ထည့်မယ်ဆိုရင်ကျွန်တော်လွယ်တယ်ကျွန်တော်တို့ကကျွန်တော်တို့ကဒီ switch ဆို mode တို့ဒီကောင်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီဘေးနားကဒီကောင်လေးရှိတယ်အဲ့ကောင်လေးကကျွန်တော်က motion blur ထည့်ရမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်မထည့်ခင်အဟာကိုကြည့်မယ်ပေါ့နော်မထည့်ခင်အဟာကိုကျွန်တော်ရင်ပြမယ်အဲ့ဆိုရင်လုံးဝဟိုဒီကောင်ကြီးကဟိုတဘာဝမကြဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုထည့်လိုက်မယ်ထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီကောင်လေးက motion blur ဖြစ်နေလိမ့်မယ်ပေါ့နော်ဒီလိုရွေ့တဲ့အခါဒီမှာmotion blur ဖြစ်နေမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီမှာ point 1ကိုလည်းကျွန်တော် motion blur ထားလိုက်မယ်ဟောလဲဆိုကျွန်တော်ရဲ့ဒီ lag ကလည်းဒီလို motion ရွေ့တာဖြစ်တဲ့အတွက်ကြောင့်မလို့ motion blur ကတော့ဖြစ်နေပါတော့အဲ့လိုမျိုးကျွန်တော်တို့ထားလိုက်မယ်ထားပြီးတော့ကျွန်တော်တို့ဒီလိုမျိုးပြန်ပြီးကြည့်မယ်เนาะအဲ့လိုပြန်ကြည့်တဲ့အခါမှာလုံးဝကိုကျွန်တော်တဘာဝကြတဲ့ short လေးတစ်ခုရနိုင်ပြီပဲဖြစ်ပါတယ်အဲ့တော့ဟောအဲ့တော့ကျွန်တော်တို့ဒီမှာဆိုရင် after effect ကိုကျွန်တော်ရဲ့မိတ်ဆွေတို့ဟို basically ကျွန်တော်တို့နားလည်သွားလိမ့်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်တစ်ခါပြောပြောမယ်ဆိုရင်ကျွန်တော်ဒီမှာဒီကောင်ဆိုရင်ကျွန်တော် tag type 2ပေါ့နော်ကျွန်တော် text တွေဆွဲရတော့ဘာလို့လုပ်လဲဒီကောင်ဆိုရင် rotation 2ပြီးရင်ဒီကောင်ဆိုရင် zoom 2 zoom ဆွဲတယ်2ပြီးရင်ဒီကောင်ဆိုရင် hand 2 hand 2ကဒီလိုမျိုးရွှေ့တာပဲဖြစ်ပါတယ်အဲ့တော့ selection 2ကဒီ clip တွေကို select ပေးတာဒီမီးတောက်လေးကိုအဲဒီဒီအောက်ကဒီကောင်တွေကိုလည်း select လာပေးလို့ရတယ်ဒီကောင်တွေကိုလည်း select လာပေးလို့ရတယ်ပြီးရင်ကျွန်တော် v ပေါ့နော် v နဲ့တူတူပါပဲအဲ့တော့ဒီ selection 2က v နဲ့တူတူအဲ့တော့ကျွန်တော်တို့ဒီမှာhand do ရှိရ zoom do ပြီး rotation do ပြီးရင်ဒီကောင်ကကြတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ camera 2ပေါ့เนาะဒီကောင်ကကြတော့လုံးဝ advanced back ဘိုင်းရောက်ပါပြီပြီးရင်ဒီကောင်တွေကကျွန်တော်တို့ rectangle 2ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုပဲကျွန်တော်တို့ဒီတခြားဒီ meet down နေရာမှာ meet down မဟုတ်ခင်ကျွန်တော်တို့ကဒီ shape လေးတွေထည့်ခြင်းလဲဆိုရင်လည်းကျွန်တော်တို့ဒီမှာလာပြီးတော့ shape လေးဆွဲလို့ရတယ်အဲပြီးတော့ကျွန်တော်ဒီမှာဆိုရင်ဒီကောင် mask 2ပေါ့เนาะဒီကောင် mask ကကြတော့ pan 2ဒီကောင် pan 2ဆိုတော့ကျွန်တော်တို့ဒီမှာ mask တွေဆွဲရတော့ဘာလို့လုပ်ရတယ်အဲ့တော့ဒီမှာဆိုရင် brush 2အဲ့လိုပဲကျွန်တော် brush တွေနဲ့ဒီလိုမျိုးခြေတာတွေပါလို့လို့ရတယ်အဲဒီကောင်ကကျတော့ကျွန်တော် clone stand 2ပေါ့နော်ဒီကောင်ကကျတော့ advanced back ဘိုင်းရောက်သွားတယ်ကျွန်တော်တို့ဟို photoshop သုံးတဲ့လူတွေသိမှာအဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ဒီမှာအဲ့ဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် after effect ကို basically နဲ့ပတ်သက်ပြီးတော့လည်းနားလည်သွားပြီန
ားလေသွားပြီးဆိုတော့နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ဗာပြောချင်တယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုဘယ်လိုမျိုး export ထုတ်မလဲဆိုတာ ਨੇ ပတ်သက်ပြီးကျွန်တော်ပြောမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော်ဘယ်လို export ထုတ်မလဲဆိုတော့ကျွန်တော်တို့ဒီမှာဟိုပုံမှန်တိုင်းမှာကျွန်တော်ရဲ့ဒီ timeline ကြီးကို select ပေးလိုက်မယ်ပြီးပြီးသားရင်ကျွန်တော်ဗာလုပ်မလဲဆိုတော့ဒီမှာ file ထဲကိုသွားမယ်တော်ပြီးလာရင်ကျွန်တော်တို့ကဒီမှာ export ဆိုတာရှိပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ export ရှိရဲအဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ကို့မှာ media encoder ရှိရင်ပို့ပြီးတော့ကောင်းပါတယ်အဲ့တော့ကျွန်တော် media encoder ကို download ဆွဲစီခြင်းပါတယ်အဲ့တော့ကျွန်တော် media encoder ကိုကျွန်တော်တို့ကကျွန်တော်ပုံမှန်အဖြစ်ကျွန်တော် media encoder တွေပဲထုတ်ပါတယ်ကျွန်တော်တို့ဒီ add to runner queue နဲ့ထုတ်လို့ရပါမယ်ကျွန်တော် media encoder နဲ့ပဲထုတ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီကျွန်တော်ရဲ့ဒီ after effect ကထွက်တဲ့ video တွေကိုကျွန်တော် h.264 phone နဲ့ထွက်စီခြင်းတယ်ဗောနော်အဲ့ဒါဆိုရင်ကျွန်တော်ဒီ after effect မှာဆိုရင်အဲ့ကောင်ယူပြန်ပြီးတော့download ဆိုရရင်ပါလေလောက်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ Adobe Media Encoder ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်တဲ့အခါမှာ Adobe Media Encoder ဆိုတဲ့ Windows software ကြီးမှာ program ကြီးတစ်ခုကြာလာနိုင်မှာပေါ့နော်ပြီးတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ကျွန်တော်ဒီ queue ဆိုတဲ့နေရာမှာကျွန်တော်ရဲ့ video clip ပေါ်လာနိုင်မယ်ခဏဆောင်းလိုက်ပါအဲ့တော့ဒီမှာတွေ့လားကျွန်တော်ပေါ်လာပြီပေါ်လာပြီဆိုရင်ကျွန်တော်ကဒီအောက်က export ထုတ်တဲ့ဒီနေရာမှာဆိုရင်ကျွန်တော်ကဒီမှာ format တွေအများကြီးယူလို့ရတယ်ကျွန်တော်ဒီမှာ h.264 နဲ့ပဲထားတယ်။ဘာလို့လဲဆိုတော့ကျွန်တော်က social media မှာတင်ပါတယ်ဟိုဟာ။အဲ့တော့ h.264 ကကျတော့ကျွန်တော် international ကသုံးတဲ့ codec တစ်ခုပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီ h.264 ကကျတော့ဘာမှဘယ်မှာကောင်းလဲဆိုတော့ကျွန်တော်က file ဆိုရင် 4K နဲ့ 4K နဲ့ export ထုတ်တယ်ဆိုရင် 4K resolution အတိုင်းကျွန်တော်တို့ကြည့်ရတယ်။ဒါပေမဲ့ file size ကသေးတယ်။အဲ့တော့နောက်ထပ်တစ်ခုရှိသေးတယ်။အဲ့ဒါဘာလဲဆိုတော့ quick time ပဲဖြစ်ပါတယ်။တဘယ်ရောက်ပါလဲ။ဒီမှာပါ quick time ပဲဖြစ်ပါတယ်။အဲ့ဒါဒီ quick time ကကြတော့ဗာလဲဆိုတော့ဟိုကျွန်တော်တို့ရဲ့ဒီ video clips ကလုံးဝဟိုရိုက်လာတဲ့အတိုင်းလိုဟိုမျိုးကို video quality ကအရင်ကောင်းတယ် h.264 တဲ့ video quality ကအရင်ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ကဒီပုံမှန်အဖြစ် VLC media player တွေနဲ့ပဲကျွန်တော်ကဖွင့်ရတယ်ရိုးရိုးဒီ premium edit PC ထဲမှာရှိတဲ့အရာနဲ့ဖွင့်လို့မရဘူးเนาะတချို့ဟာရယ်ဆိုအဲ့တော့ကျွန်တော်က VLC media player တို့ဘောင်နဲ့ဖွင့်တာတော့ဘောင်လုပ်တယ် quick time ဆိုရင်ကျွန်တော်တို့က MOV file တွေထွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ h.264 ကကျွန်တော်ဟို export ထုတ်လိုက်ပြီးဆိုရင် MP4 file တွေထွက်တာပဲဖြစ်ပါတယ်အဲ့တော့ဒီ quick time တွေက MOV file နဲ့ထွက်တာဖြစ်တဲ့အတွက်ကြောင့် editing software တွေကိုဥပမာကျွန်တော်က quick time ကဘယ်နေရာမှာထုတ်ရလဲဘယ်နေရာမှာအသုံးပြုရလဲဆိုရင်ကျွန်တော်ကဥပမာကျွန်တော်ဆိုရင်ဒီ clip ကအခုပြီးသွားပြီအားလုံး perfect ဒီ clip တစ်ခုပဲကျွန်တော်ထုတ်လာအဲ့တော့ကျွန်တော်ကဒီ clip ကကျွန်တော်တို့အတွက်ပြီးသွားပြီဆိုရင်ကျွန်တော် h.264 နဲ့ထုတ်လို့ရတယ်အဲ့တော့ကျွန်တော်ကမပြီးသေးဘူးဒီ clip ကကျွန်တော်တို့ထပ်ပြီးတော့လုပ်เสียကြံသေးရဆိုရင်ကျွန်တော်တို့ကဒီရောက်က quick time နဲ့ထုတ်မှာဖြစ်ပါတယ်အဲ့တော့ဘာလို့လဲဆိုတော့ quick time ကကျွန်တော်တို့ရဲ့ original quality အပြည့်ပေးလို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ quick time ကတစ်ခုရှိတာကျွန်တော်ရဲ့ video file size အရန်ကြီးပါတယ် file size အရန်ကြီးရတဲ့ကြောင့်မလို့ megabyte တွေအရန်များပါတယ်အဲ့ဒါတော့တစ်ခုရှိပါတယ်ပြီးတော့ကျွန်တော်ဒီမှာပါလာရွေးမလဲဆိုတော့ macro high bit rate ကိုပဲရွေးမယ်ရွေးပြီးတော့ကျွန်တော်ဒီ banner ကဒီကောင်လေးကိုနှိပ်လိုက်တာ ਨੇ ကျွန်တော်တို့ရဲ့တခြားဒီမှာ video တခြားဒီ location ကိုသွားပြီးတော့ရွေးမယ်ပေါ့နော်ရွေးပြီးသားရင်ကျွန်တော်တို့ဒီဘေးနားကရှိတဲ့ play button လေးကိုကျွန်တော်နှိပ်လိုက်ပါမယ်ကျွန်တော်တို့ရဲ့ဒီကောင်ကိုဒီမှာလာပြီးတော့ export ထုတ်လိုက်မှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုး perfect ဖြစ်တဲ့ကျွန်တော်တို့လက်မှာမီးလောင်နေတဲ့အရာလေးလည်းရပါပြီပြီးသွားရင်ကျွန်တော်ရဲ့ဒီ process ကိုကျွန်တော်ရဲ့ mix တို့လည်း after effect ကို basically တည်သွားရည်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဟိုလာပြီးတော့ main နေတဲ့လူတွေလည်းကျင်းနေကြလိမ့်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော် mode လို့အေးထပ်ပြီးတော့တောက်လိုက်ပါမယ်အဲ့တော့ကျွန်တော်ပြောချင်တာကဘောနော်ကျွန်တော်လိုမျိုးအဲ့လိုမျိုးချိုးချိုးဖန်ဖန်လေးတွေကြိုက်တဲ့လူတွေဒီအရေးလေးကိုတောက်ကြည့်စီနေပါတယ်ကျွန်တော် sharing လုပ်ပြရအောင်နော်အဲ့တော့တကယ်လို့ဒီအရေးကိုအရင်ကတောက်လို့ရကြိုက်တယ်ဆိုရင်လည်း comment ထဲမှာ mention လို့ရပါတယ် mention ပါအောင်အဲ့တော့အဲဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့လည်းကြိုက်တယ်ဆိုရင် like လေးပေးပြီးတော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးဖို့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်လောက်ရဂျိုးနဲ့အောင်လို့ဘောနော်ကျွန်တော်လောက်ရဂျိုးနဲ့အောင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးဖို့အတွက်ကျွန်တော်ပြောချင်ပါတယ်အဲ့တော့နောက်ထပ်လေ after effect နဲ့ပတ်သက်ပြီးတော့ဘယ်လို tutorial တွေကိုထပ်ပြီးတော့လုပ်စီခြင်းတွေလဲအဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောလို့ရပါတယ်အာကျွန်တော်လည်းအတက်နိုင်ဆုံးကျွန်တော်လုပ်ပေးပါမယ်အဲ့တော့ကျွန်တော်နောက်ဆုံးအနေနဲ့မှာကျွန်တော်ကကျွန်တော်ဒီလိုမျိုး video လေးတွေလုပ်ရချိုးနှံ့အောင်လို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပြီးတော့ notification ထားပေးပါပြီးရင်ကျွန်တော်ရဲ့ဒီ video လေးကိုလည်း like ပေးခဲ့ပြီးတော့ comment ထဲမှာကြိုက်တာရေးခဲ့ပါအဲ့တော့အားလုံးပဲစကားမဆက်ပါတော့ကျွန်တော်ထပ်ပြီးတော့မှာကျင်တာကဗီဒီယိုလေးကိုပါ share ပေးပါအောင်လို့ပြီးရင်ဒီအရေးကိုသိရတဲ့လူတွေလည်းကျွန်တော် comment ထဲမှာ mention ပေးခဲ့ပါအောင်အဲ့တော့အားလုံးပဲနောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ် bye bye